ီပိုင်းမှာတော့ကျွန်တော်တို့ comment engine ဆိုတဲ့အကြောင်းလေးပြောပြပါမယ်တကယ်လို့ကို post ကိုကြော်ညာချင်ကြလို့ရှိရင်လူတွေပို့ပြီးကြည့်စီခြင်းနဲ့အာနည်းနည်းလူနည်းနည်းလေးပဲမယ်ဒါပေမဲ့ကြော်ညာ budget နည်းနည်းလေးပဲမယ်လူတွေအားလုံးကို post ကိုပို့အားလုံး size စီခြင်းနဲ့မြင်စီခြင်းနဲ့ကြည့်စီခြင်းနဲ့ဆိုလို့ရှိရင်ကျွန်တော် comment engine ဆိုရဲစကလုံးလေးစပြီးသုံးလို့ရပါတယ် comment engine ဆိုတော့လေးပညာလေးအပိုင်းလေးတစ်ခုပါတနည်းပြ idea အသစ်စမ်းလေးတစ်ခုပါအတင်းရပြည့်ကျွန်တော် marketing strategy facebook marketing strategy tag web marketing tag web 42 ကွက်ထဲဟာတစ်ခုပါ comment engine ဆိုတဲ့အပိုင်းကဘာပါလဲဆိုလို့ရှိရင်တကယ်ဆိုကြတော့ခုမှ post တစ်ခုရှိရဲကျွန်တော် post တစ်ခုတင်လိုက်တယ်အာဒီမှာပုံလေးရှိမယ်ဒါမှမဟုတ် video လေးရှိမယ်အဲကောင်းအာကျွန်တော်တို့ post လေးရှိမယ်စာကြောင်းလေးရေးထားတယ်စီမွန်လေးရှိမယ်ဟုတ်ပြီနော်အကျိုးစီမွန်လေးမနေသေးခင်မှာလူတွေအားလုံးဘာလို့သွားကြည့်လဲဆိုလို့ရှိရင်ခေါင်းစဉ်ကိုကြည့်လိမ့်မယ်ပုံကြည့်လိမ့်မယ်ပြီးလို့ရှိရင်ပေါ့ကြည့်လဲဆိုလို့ရှင်မင်း live ဘယ်လောက်လောက်ရတာလဲကြည့်လိမ့်မယ်ဟုတ်ပြီနော် live ဘယ်လောက်လောက်ရတာကြည့်မယ် comment ဘယ်လောက်ရတာသူကြည့်လိမ့်မယ် share ဘယ်လောက်ရတာလဲသူကြည့်လိမ့်မယ် so live တွေ comment တွေ share တွေမှာကျွန်တော်တို့ control လုပ်လို့ရတယ်ရာကျွန်တော်တို့ control အများဆုံးလုပ်လို့ရရာဟာ like လည်းမဟုတ်ဘူး share လည်းမဟုတ်ဘူးလူတွေ share ပါ share ပါကျွန်တော်တို့ပြောနိုင်လူတွေ share ပါ like လို့ပါ like လို့ပါပြောနိုင်တဲ့လူတွေ like မလို့ပါဘူးဒါပေမဲ့ကျွန်တော် control လုပ်လို့ရနီးလန်း trick လေးတစ်ခုရှိတယ်အဲ့ကောင်ကပါလဲဆိုရင်ကျွန်တော် comment ပါ comment အဲ့ဒါမှကျွန်တော်တစ်ချက်တော့ကြည့်အောင်လူတယောက်ကကျွန်တော်တို့ကို message လေးရေးထားတယ်အာကျေးဇူးပါလို့ရေးထားတယ်အဲ့ဒါဆို comment ဘယ်တစ်ချောင်းလဲရလဲဆိုလို့ရှိရင်ကျွန်တော် comment တစ်ချောင်းမရဘူးနော် comment တစ်ချောင်းရမယ်ဒါပေမဲ့ကျွန်တော်တို့ကလူတွေဒါတော့ customer ရေးထားတဲ့ဟာကိုကျွန်တော်ပုံလေးပြအောင်ဒါမှလို့ဆွဲပေးမယ် customer ပြန်သွားတယ်အဲ့ဒါကိုကျွန်တော်တို့ page admin ဟာ comment engine သဘောတရားလေးနားလည်ဆိုရင်သူ reply ပြန်လိုက်ရပါတယ်အခုဒါလေးကိုစိတ်ဝင်စားလားမသိဘူးဆက်ပြီးလိုက်ဟောလာနေဘုဘကဘာပြန်ပြောလဲဆိုရင်ဟာကျွန်တော်စိတ်ဝင်စားတယ်ဒါပေမဲ့အခုတော့မဝင်နိုင်သေးပါဘူး reply ပြန်လိုက်တယ်အဲ့ဒါနေရပါတယ်အခုမဝင်နိုင်သေးလဲနောက်တစ်ချိန်ဝင်တာပေါ့ဗျာနောင်ဝယ်တာပေါ့ဗျာဟုတ်ပြီနော်ဟုတ်ကဲ့အခုလို့ပြောပြီးလို့ကျေးဇူးပါဟိုဘက် customer ပြန်ပြောသွားတယ်ကျေးဇူးပါကျွန်တော်ဘက်ကဘာပြန်ပို့လဲဘာမှပို့စရာမင်းကျေးဇူးပါဟိုရပါတယ်ပြီးတော့ sticker လေးတစ်ခုတော့ပို့လိုက်ဟာဟာဟေးဟေးပဲဖြစ်ဖြစ်လက်မလေးနှစ်ခုလေးပဲထောင်လိုက်ဖြစ်လိုက်အပြန်တွက်ကြည့်အောင်ကျွန်တော်ခု comment ဘယ်နှကြောင်းရအောင်ဒီ1 2 4 5 6 soကစမတယောက်တည်းပဲကျွန်တော်တို့ကိုဘာမှမဟုတ်ဘူးကျွန်တော် thank you လေးပဲပြောလိုက်တာ thank you လေးပဲပြောလိုက်တာဆိုတော့ဒီဟာကစကရမပေါ်တဲ့ချိန်ကြာလို့ရှိရင် comment ဟာ6ခုဖြစ်သွားတယ် comment 6ခုဖြစ်သွားတယ်ဟုတ်ပါလားဆိုတော့ကိုယ်အနေနဲ့ like တွေကို control လုပ်လို့မရဘူး share ကို control လုပ်ရတယ်ဒါပေမဲ့ comment ကို control လုပ်လို့ရတယ်ကျွန်တော် comment ကိုယ့်အကူပြန်လို့ရတယ်ကိုယ့်အကူပြန်လို့ရတယ် customer ပြန်ခြင်းစိတ်ပေါ့ကိုကျွန်တော်ပြောပြလို့ရတယ် admin ရဲ့အခန့်ကဏ္ဍအရေးကြီးတဲ့အခန့်ကဏ္ဍအဲ့ကျွန်တော်ကုန်ကြစိတ်နည်းနည်းနဲ့အခုဘာဖြစ်လဲဆိုတော့ comment 6ခုသွားလူတစ်ယောက်တည်းပြန်တော့6ခုဖြစ်သွားတယ်တကယ်လို့အဲ့ဒါကိုအဲ့ comment ကိုလူ100ယောက်တော့ပြန်ထားရဆိုလို့ရှိရင်လူ100ယောက်တော့ comment ရေးလို့ admin ကဒီအတိုင်းပြန်နိုင်ခဲ့တယ်ဆိုလို့ရှိရင် comment အခုဘယ်နှခုဖြစ်သွားလဲဆိုရင်အခု60ဖြစ်သွားပြီ6ယောက်ဆို100ယောက်ကို comment 6ကြောင်းနဲ့ဆိုရင်အားလုံးပေါ့အကြောင်း60ဖြစ်သွားပြီ comment 60ရှိတယ်post ကဘတ်ဂျက်လည်းနည်းနည်းလေးပဲရှိသေးတယ်။ကြော်ညာဘတ်ဂျက်1ဒေါ်လာ2ဒေါ်လာ5ဒေါ်လာလောက်နဲ့သူကြော်ညာနေ။ဒါပေမဲ့အခုဝင်ရေးတဲ့လူကဘယ်နှယောက်ပဲရှိသေးလဲ10ယောက်ပဲရှိသေးတယ်။ဒါအပြန်လန်ပြန်လန်ပြောရင်းပြောရင်းနဲ့ comment အားလုံးဘလောက်ဖြစ်သွားလဲ။အကြောင်း60ဖြစ်သွားတယ်။ဆိုတော့ကိုကြော်ညာကြီးတဲ့လူတစ်ယောက်နေနဲ့ကြီးလိုက်ရင်ဟာ like တိတ်မရှိသေးဘူး။ share လောက်တည်းရှိမှရှိမယ်။တို့တော့ comment ဟာ60ယောက်ရှိဟာဘာလည်းမသိဘူး။ဟုတ်နော်။လူတွေဘာလို့ comment ပေးနေကြလဲ။သူဝင်ကြည့်ပြီ။ comment engine ရဲ့တကူဟုတ်ပြီနော်အော်ဒီဒီ comment လေးဟာကို control လုပ်လို့ရပါတယ်ကိုအနေနဲ့ cost လုံးဝမရှိဘဲပြောလို့ရတယ်နောက်ထပ် comment လေးပြောမယ်တကယ်လို့ customer တွေက engagement ပြောဒီနေ့ပဲသူတို့ comment ရေးလေ organic reach တွေများလာနော်ကြော်ညာနေလို့ဆို organic reach တော့နားလည်မယ်ကျွန်တော်ယူဆတယ် organic reach ဆိုတော့ကြော်ညာမယ်ဆိုလို့ရှိရင်သူကနှစ်ပိုင်း reach ရှိပါ reach ဆိုတော့ကကိုကြော်ညာမြင်ရလူ YouTube ပါဆို organic နဲ့ paid နဲ့ share paid ဆိုတော့ကိုပတ်စံပေးလို့ရောက်တဲ့လူ YouTube ပေါ့ organic ဆိုတော့ကိုပတ်စံပေးပြီးအလကားရတဲ့လူ YouTube ဆို comment ရေးလို့ရှိရင်ပိုကောင်းတဲ့ချက်ကကိုရေးလိုက်တဲ့လူရဲ့တငယ်ချင်းတွေပါဒီ comment ကိုပို့ပြီးတော့ကူစားပြီးပြန်ဟောဒီလူက comment ရေးရဆိုရင်သူတငယ်ချင်းလည်းစိတ်ဝင်စားမှာဆိုပြီး Facebook က organic နေရပို့ပြရတယ်။နောက်ဆုံးချင်း page အနေနဲ့ပြရင်တော့အပေါ်မှာရေးထားတယ်မင်းတငယ်ချင်း comment ရေးထားဆိုတော့ဟောငါတငယ်ချင်း comment ရေးထား comment လေးကြည့်တော့လေအခု60ရေးဘာလို့လဲမသိဘူးဝင်ကြည့်ရဝင်ကြည့်လိုက်ပြီးဆိုတာနဲ့ကိုယ့်ရဲ့ရောင်းအားပို့တက်လာပါလိမ့်မယ်။ example လူရ1000မြင်နေဝင်ကြည့်ရလူ1000မှာကျွန်တော်တရာရောင်းရတယ်ဆိုလို့ရှင်ဝင်ကြည့်လူ1000ဖြစ်သွားပြီဆိုတာနဲ့
ညညာဖြစ်သွားပြီဝင်ကြီးရဲ့လူ300ဖြစ်သွားပြီဆိုတော့လေ300ဖြစ်သွားပြီအရင်လွေတဲ့ပိုင်းလေးပါဆိုတော့ဂျန်တဲ့ဟာကြီးအများကြီးပြင်ဖို့မလိုသေးပါဘူးဒါလေး simple လေးတစ်ချက်လေးပြင်လိုက်တာနဲ့ကျွန်တော်တို့ရဲ့ဈေးစီကျွန်တော်တို့ရဲ့ engagement နဲ့ကျွန်တော်တို့ရဲ့ conversion တွေအများကြီးပြောင်းသွားပါလိမ့်မယ်အဲဒါကတော့ကျွန်တော် Facebook marketing strategy ရဲ့ type 42 part တွေကတိတိလေး quality တော့ပါကိုယ့်တက်အဆင်ပြေလို့အများကြီးယူဆပါတယ်တကယ်တော့ not a video လေးစိတ်ဝင်စားသေးရဆိုလို့ရှိရင်နောက်ထပ်ကျွန်တော် video မှာ sales မှာလုံးဝပြောင်းလဲသွားစီမဲ့အချက်တစ်ချက်ကိုကျွန်တော်ထပ်ပြီးပို့ပေးပါဦးမယ်ဒါကိုစိတ်ဝင်စားရဆိုရင်အောက်က comment မှာ3လို့ရိုက်ပြီးပါကျွန်တော် video number 3လေးကိုပို့ပေးပါမယ်အားလုံးစီစဉ်ပါကျွန်တော်ကိုတိရပါညီမ online entrepreneur founder ပါ